မြန်မာနိုင်ငံမှာစတော်ဈေးကွက်ပေါ်ပေါက်လာတော့မှဖြစ်တဲ့အတွက်ယင်းနှမြုံနှံသူတွေအတွက်ရွေးချယ်စရာတွေပုံမရရှိတော့လာမယ်လို့မျှော်လင့်နေကြပါတယ်။ဦးတိုက်စင်ကသတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်စတော့ဈေးကွက်ကိုခုနှစ်ထဲမှာစတင်ဖွင့်လှစ်နိုင်မှုအတွက်အစိုးရကတာဝန်ယူဆောင်ရွက်နေတာပါ။ဒါဟာယင်းနှမြုံနှံသူတွေကိုရွေးချယ်စရာတွေကပိုရရှိလာမှာဖြစ်တဲ့အပြင် inflation risk ကလည်းအခြားလုပ်ငန်းတွေနဲ့နှိုင်းယှဉ်ရင် stock share ကအာသာချက်ပိုရှိတဲ့အကြောင်းမြန်မာနိုင်ငံငွေကြေးသက်တည်ခံလက်မှတ်လုပ်ငန်းကြီးကြပ်ရေးကော်မရှင်ဥက္ကရာကပြောပါတယ်။ဥပမာယင်းနှမြုံနှံတွေဆိုတော့မှာ share လည်းမလေးယင်းနှမြုံနှံတွေရတယ်။ငွေတော့ထုတ်ပြီးတဲ့ bond တွေဝင်တဲ့စာချုပ်တွေမှာယင်းနှမြုံနှံတွေရတယ်။ရွှေမှာယင်းနှမြုံနှံတွေရတယ်။ currency မှာယင်းနှမြုံနှံတွေရတယ်။အများကြီးပဲလို့ပြောတာပြ။အပြည့်ရှိရာတွေနဲ့ပတ်သက်ပြီးတော့စီးပွားရေးပညာရှင်တွေမဆက်ထုတ်ထားတာအများကြီးရှိတယ်။အရှိရာတွေမှာရင်းနေဆိုလို့ရှိရင်တော့တဲ့သူတို့ကနှစ်ပေါင်း100ကျော်လောက်ပေးလာတယ်။နှစ်ပေါင်း100ကျော်စောက်စီရာတွေဈေးကွက်အတက်ကြတယ်ပေးလာပြီးတော့ကောက်ချက်ဆွဲလိုက်တာက historically နော်အရှိရာတွေမှာရင်းနေဆိုရင် historically ကတစ်နှစ်တစ်နှစ်ကို average က 10-12% ကြားထဲမှာမြတ်ဆွေရဒါကြောင့်စုရှယ်ယာတွေပေါ်ကွယ်ယူစုဆောင်မဲ့ပြည်သူတွေရဲ့ငွေကြေးဆုံးရှုံးမှုကျော်နေစေဖို့အတွက်ရန်ကုန်စတော့ရှယ်ယာဈေးကွက်မှာရှယ်ယာဝင်ရောက်ရောင်းချမဲ့ listed စင်ဝင်ကုမ္ပဏီတွေကိုနိုင်ငံတကာစံနှုန်းတိုင်းစီစစ်သွားမှာပါလို့သူကဆက်လက်ပြောပါတယ်။မြန်မာနိုင်ငံမှာအများမျှော်လင့်နေတဲ့စတော့ဈေးကွက်ပေါပေါက်လာပြီဆိုရင်ပြည်တွင်းဘဏ်တွေမှာငွေစုဆောင်တဲ့ပေါ်တရားမှုရှိမှရှိနေပတ်သက်လို့သမောက်ဝယ်မှာဘဏ် limited automotive rider ကခုလိုသုံးသပ်ပြောပါတယ်။နောက်အခုကတော့ဒီ stock exchange ပေါ်လာတော့ investor တွေအတွက်သူပါခေါ်လေရင်းနှီးဖို့နေရာလေးတစ်ခုရသွားတော့ပေါ့လေ။ဒါပေမဲ့အတွက်ဒါကလည်းဟိုဒီ stock exchange ပေါ်လာတာပဲလေ။အဲသူကလည်းအချိန်ယူရသေးတယ်။ဘုံနဲ့အောင်မြင်ဖြစ်ကြလည်းဖြစ်တယ်။သူကအချိန်ယူရသေးတယ်။ရှားနိုင်ငံတွေသူတို့ပဲအချိန်ယူရတာပဲ။အဲ့တော့ဈေးရတဲ့အခါကျတော့ကျွန်တော်တို့ကပေါ်လာပြီးစောင့်ကြည့်ရမှာပေါ့လေ။ပေါ်လာပြီးတော့ဆိုရင်ဘယ်လောက်ဒီလှုပ်ဆောင်နိုင်တယ်။ဘယ်လောက်ဒီဖွံ့ဖြိုးလာတယ်ဆိုစောင့်ကြည့်ရမှာ။အဲကြည့်ပြီးတော့မှဒါတွေကိုလောလောဆယ် first phase ကနေသူတို့ third phase ထိသွားတာဒီ first phase မှာတော့သူပဲဟိုအဖြစ်လေးလုံနာနိုင်မှာပေါ့ဖြစ်လုံနာပြီးတော့ second phase လောက်ကျမှတော့အရှင်းမနဲ့လွတ်သွားလိမ့်မယ်လို့ထင်တယ်။ရန်ကုန် stock စီကွက်ပေါ်ပေါက်လာဖို့အတွက်မြန်မာစိုးရွားပိုင်းမြန်မာစီးပွားရေးဘဏ်နဲ့ဂျပန်စိုးရွားဘက်ကဂျပန်တိုင်းဝါသုတေသနဌာနနဲ့ဂျပန် stock exchange တို့ပူးပေါင်းဆောင်ရွက်နေတာဖြစ်ပြီးပိုင်ဆိုင်မှုအနေနဲ့မြန်မာက57ရာခိုင်နှုန်းနဲ့ဂျပန်က49ရာခိုင်နှုန်းပိုင်ဆိုင်မှုရှိပါတယ်ခင်ဗျာ။ကျွန်တော်တိုက်စင်သတင်းပေးပို့ထားတာ